မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရအောက်တိုဘာလ28ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နိုင်စင်မြန်မာဆက်လွန်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line တို 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီနာဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်တောင်ပိုင်းကမြို့နယ်တချို့မှာနနောင်နဲ့နွားတွေဟာခွာနာရှာနာဖြစ်နေပါတယ်။ရှမ်းပြည်လာရှိုးမြို့နယ်မှာစစ်စင်ရေး1326ကျောင်းစစ်ဘေးရှောင်လူဦးရေစုစုပေါင်း3000ကျော်အထိတိုးလာခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့မွန်ပြည်နယ်မှာခီးသွွားလုပ်ငန်းတိုးမြင့်ဖို့စစ်ကောင်စီရဲ့ဖိအားပေးမှုအပေါ်လုပ်ငန်းရှင်တွေကဘယ်လိုမျိုးတုံ့ပြန်ပါသလဲဆိုတာနဲ့တာဟာမျိုးသားလွတ်မြောက်ရေးတက်မလို့ TNL ကစစ်ကောင်စီရဲ့တပ်စခန်း၅ခုကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်ဆိုတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်မင်းတပ်မြို့နယ်နဲ့မတူပီမြို့နယ်တွေမှာပြီးခဲ့တဲ့စက်တင်ဘာလ3ပိုင်းကစပြီးတိရစ္ဆာန်တွေဖြစ်တတ်တဲ့ခွာနာရှာနာယောဂါတွေဖြစ်များနေတာကြောင့်နှစ်နှောင်းနဲ့နွားတွေတည်နေရတယ်လို့မင်းတပ်မြို့နယ်ဒေသခံတွေကပြောပါတယ်ခွာနာရှာနာယောဂါဟာတိရစ္ဆာန်တွေကိုသာကူးစက်တဲ့ယောဂါဖြစ်ပြီးတင်နှုံးမြင့်တဲ့ယောဂါမဟုတ်ပေမဲ့တိရစ္ဆာန်ထိန်းချောင်းတဲ့နည်းစနစ်မကျသေးတာကြောင့်နွားတွေတည်ရတာဖြစ်တယ်လို့မင်းတပ်မြို့နယ်မွေးမြူရေးနဲ့ကုသရေးတာဝန်ခံဒေါက်တာဟုံမနာကပြောပါတယ်တိရစ္ဆာန်တွေမှာအဖြစ်များတဲ့ခွာနာရှာနာယောဂါကူးစက်ခံရတဲ့တိရစ္ဆာန်တွေကိုမင်းတပ်မြုပ်နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့မြို့နယ်မွေးမြူရေးနဲ့ကုသရေးဌာနကကာကွယ်ဆေးထိုးနှံမှုတွေပြုလုပ်ပေးနေပြီးလိုအပ်တဲ့ဆေးဝါးတွေကိုလည်းကူညီထောက်ပံ့ပေးကြဖို့ဒေါက်တာဟုံမနာကပြောဆိုပါတယ်ဆရာနာသိမ်းပြီးနောက်ပိုင်းမင်းတပ်မြုပ်နယ်နဲ့မတူပီမြို့နယ်တွေမှာတဘာဝအရင်အမြင့်လည်းမရှိသလိုဝါဥလည်းဆေးကောင်းမရတဲ့အပြင်ကုန်ဆေးနှုန်းတွေမြင့်တက်နေတာကြောင့်နောက်ကိုမွေးမြူကြပြီးရရှိလာတဲ့အကျိုးမြတ်လေးနဲ့သာမိသားစုဝန်စာကိုဖြည့်ရှင်းနေရတယ်လို့ဒေတာခန်တွေကပြောပါတယ်။ရှမ်းပြည်လာရှိုးမြို့နယ်မှာစစ်စင်ရေး1329ကျောင်းစစ်ဘေးရှောင်လူဦးရေစုစုပေါင်း3000ကျော်အထိတိုးလာနေပြီလို့ဒေတာခန်တွေကပြောပါတယ်။လာရှိုးမြို့မှာမနေ့ကညနေပိုင်းအထိတိုက်ပွဲတွေပြန်လည်ဖြစ်ပွားနေတာကြောင့်လာရှိုးမြို့ပေါ်နဲ့ရွာဖုံကြီးကျောင်းတွေမှာစစ်ဘေးရှောင်3000ကျော်လာရောက်ခိုလုံနေရတယ်လို့လာရှိုးဒေတာခန်တွေကဆိုပါတယ်။လာရှိုးမြို့တိရိမင်္ဂလာမန်ဆူရှမ်းကျောင်းမှာစစ်ဘေးရှောင်လူဦးရေ2000လောက်ကုန်းတာရွာမှာတော့စစ်ဘေးရှောင်900နီးပါးမိုင်းတင်ရွာကဖုံကြီးကျောင်းမှာလည်းစစ်ဘေးရှောင်အယောက်900ဟိုပိတ်ရွာဖုံကြီးကျောင်းမှာတော့စစ်ဘေးရှောင်အယောက်250နဲ့စုစုပေါင်းစစ်ဘေးရှောင်လူဦးရေ3000ကျော်လာရောက်ခိုလုံနေတယ်လို့ရှမ်းတန်တော်စင်ကိုဒေတာခန်တွေကပြောပါတယ်။ကုန်းတာရွာနဲ့မိုင်းတင်ကျေးရွာတို့မှာစစ်ဘေးရှောင်ပြည်သူတွေအတွက်လမ်းပန်းဆက်သွယ်ရေးခက်ခဲနေတာကြောင့်လုံခြုံရေးအခြေအနေလည်းစိုးရိမ်နေရပြီးလာရှိုးမြို့ပေါ်ကစစ်ဘေးရှောင်စခန်းဘက်ကိုပြောင်းရွှေ့နေရတယ်လို့ဆိုပါတယ်။လာရှိုးမြို့ပေါ်မှာတိုက်ပွဲတွေထပ်မံဖြစ်လာမှာကိုစိုးရိမ်နေတာကြောင့်မြို့ပေါ်နဲ့ရွာဖုံကြီးကျောင်းမှာလာရောက်ခိုလုံနေတဲ့စစ်ဘေးရှောင်လူဦးရေလည်းထပ်ပြော့တိုးလာနိုင်တယ်လို့ဆိုကြပါတယ်။ဂရီနီဗီဒီမော့ဆိုမြို့နယ်လွယ်နန်းဖကျေးရွာထဲမှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီကပြီးခဲ့တဲ့အောက်တိုဘာလ25ရက်နေ့မနေ့7နိုင်ခွဲအချိန်မှာလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်ကျေးရွာထဲကအမျိုးသမီးပေါ်တာဆောင်နဲ့စပါခင်းတချို့ထိခိုက်ပျက်စီးသွားတယ်လို့ဆိုပါတယ်။အဲ့ဒီပစ်ခတ်တိုက်ခိုက်ခံရမှုဟာလူအထိခိုက်တော့မရှိဘူးလို့ဂရီနီလူခွင့်ရဲ့အဖွဲ့ကိုတီထောင်သူဥပညာကကန္ဒရာရီတိုင်းကိုပြောပါတယ်။လက်နက်ကြီးကြောင့်ပေါ်တာဆောင်ရဲ့အမိုးကားနဲ့တကားတွေပျက်စီးသွားခဲ့တယ်လို့စပါခင်းတွေလည်းထိခိုက်ပျက်စီးသွားခဲ့တာပါ။အောက်တိုဘာလမှာဒီမော့ဆိုမြို့နယ်အထက်ကိုပဲတိုက်ပွဲဖြစ်ပွားမှုရှိပဲစစ်ကောင်စီကနေပြီးလက်နက်ကြီးတွေနဲ့နေ့စဉ်ရန်တံပစ်ခတ်မှုပြုလုပ်နေတာကြောင့်ပြည်သူလူထုကိုပြစ်မှတ်ထားတိုက်ခိုက်နေတယ်လို့စစ်ရှောင်ကူညီနေတဲ့အဖွဲ့တွေနဲ့ဒေသခံတွေကပြောပါတယ်။တနင်္သာရီတိုင်းဒေသကြီးဒဝယ်မြို့မှာစစ်ကောင်စီကဦးစီးကျင်းပမဲ့ဒဝယ်ရိုးရာတပိတ်မျိုးပွဲကိုပြည်သူတွေအနေနဲ့တွားရောက်ဆင်နွှဲတာတွေမလုပ်ကြဘို့တော်လှန်ရေးအင်အားစုတွေနဲ့ဒီမိုကရေစီအရေးလှုပ်ရှားသူတွေကတိုက်တွန်းလိုက်ပါတယ်စစ်ကောင်စီဟာလာမယ့်အောက်တိုဘာလ29ရက်နေ့သတင်းကြွလာပြည့်နေ့မှာကြားရောက်မဲ့ဒဝယ်ရိုးရာတပိတ်မျိုးပွဲကိုဒဝယ်မြို့ကန္နာလန်းမှာစီကားတိုက်မြိတ်စွာကျင်းပဖို့လှုံ့ဆော်နေပါတယ်အဲ့ဒီပွဲကိုနိုင်ငံတော်ဝန်ကဝန်내ပူဆွေးနေတဲ့ပြည်သူတွေကိုအလေးထားတဲ့အနေနဲ့
ทุกอย่างหาเรื่องยามทวยาเมงกูออกตัวบาลานเซคุณยังนี่ก็ทราบอีกเช่นเปียงเลยตั้มมาไล่จังสิ่งสิ่งมีเนี่ยทุกๆโอโชยมูอุสิธานายทุกอย่างเชียร์ตียาบาร์เลยยามทวยาเมงกูยังกันยามเสนาเอกันนี่มันเนี่ยเลนไอที่ตั้มมาทาราพิบีคู่ขามารอยามเสนาเอกันนี่มันเนี่ยเลนไอที่เช่นเปียงเลยตั้มมาไล่จับพิบาร์เลยสิ่งสิ่งยามทวยาเมงเปียงเลยตั้มมาโมฮะแต่ทุกอย่างเนี่ยมาลามันจะดึงจุดเปิดรูดูสิการทำยังสั่งจิมบาโผล่พินัยเนี่ยลูกที่รักขันยังต้
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအစီအစဉ်ကတော့ဒီနေ့ကနေမနေ့၄နိုင်အဲ့ဒီနောက်ပိုင်းည၁၀နိုင်ကနေမနေ့၄နိုင်အဲ့ဒီနောက်ပိုင်းည၁၀နိုင်ကနေမနေ့၄နိုင်ဖြစ်ပြောင်းနေတတ်မှတ်တာတွေလှုပ်ဆောင်ခဲ့တာပါဒီရက်ခံတူကတော့ညမထွက်ရအချိန်ပြောင်းနေတတ်မှတ်လိုက်တဲ့အတွက်တွားရေးလာရေးအစီအစဉ်ပြေလာနိုင်ပေမယ့်အမျိုးသားနှစ်ဦးဆိုင်ခဲ့အတူစီးနင်းခွင့်ကန့်တတ်ချက်ကြ
အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါမွန်ပြည်နယ်မှာလာမယ့်ပွင့်လင်းရာသီအစပြီးခီးသွွားဧည့်သည်ဝင်ရောက်မှုများအောင်လုပ်ဖို့နဲ့ခီးသွွားနေရာအစ်စ်တွေဖော်ဆောင်မှုစစ်ကောင်စီဘက်ကဖိအားပေးလာတယ်လို့ဟိုတယ်နဲ့ခီးသွွားလုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောပါတယ်အသေးစိတ်ကိုမင်းဟန်တလာမုံကသတင်းပေးပို့ထားပါတယ်စစ်ကောင်စီကမွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းဦးဆောင်တဲ့ပြည်နယ်စစ်ကောင်စီဟာခီးသွွားကဏ္ဍဖွံ့ဖြိုးရေးအတွက်ဆိုပြီးဟိုတယ်နဲ့ခီးသွွားလုပ်ငန်းရှင်တွေကိုပြီးခဲ့တဲ့လပိုင်းကနေစပြီးကြာကနာခေါ်ယူဖိအားပေးတာတွေလှုပ်ဆောင်နေပါတယ်။ဟိုတယ်နဲ့ခရီးသွားလုပ်ငန်းရှင်တွေနဲ့တွေ့ဆုံစဉ်မှာစစ်ကောင်စီကနေမြေတည်ငြိမ်အေးဂျင့်တွေပြီးစီကားနေကြောင်းပုံဖော်နိုင်ဖို့နဲ့ခရီးသွားကဏ္ဍမြှင့်တင်ဖို့ဖိအားပေးပြောဆိုတာတွေရှိနေတာပါ။ခရီးသွားအယ်လန်ညွန်တူကတော့ခရီးသွားကဏ္ဍဖွံ့ဖြိုးအောင်လုပ်ဖို့စစ်ကောင်စီဘက်ကဖိအားပေးပြောဆိုနေပေမဲ့လုံခြုံရေးအပါအဝင်ညမထွက်ရအမိတ်တွေကန့်သက်ချက်တွေကြောင့်ခရီးသွားကဏ္ဍဖွံ့ဖြိုးဖို့မရှိနိုင်ဘူးလို့ပြောပါတယ်။ဒီကတော့ခရီးသွားကဏ္ဍမှုပြင်းနေလို့ဒီကထားလို့ဖွံ့ဖြိုးခြင်းနဲ့အခက်ခဲလို့ပါလေဒီမာစီလိုလေကျွန်တော်ကဤသွားဆန်တော့တကယ်သူတို့ဖွင့်ပြီးတယ်ကျွန်တော်တို့ပြောကြတာဒီမာစီလိုရုပ်ပြီးမှရောအခုကအချိန်ကန့်တတ်ရယ်သားကြီးပိတ်ထားတယ်သားပိတ်နေပြီဒါအမှုဆက်ရတာလို့လမ်းကြောင်းမှာညအိပ်ရတာလို့မလုံလုံတော့ကျွန်တော်ကအဲ့ဒီအခက်ခဲတကူကသူတို့ကြီးမာတယ်အဲ့ဒီမာစီလိုမရုပ်ဘူးသူဤသွားကဏ္ဍဖွင့်ပြီးမှုပါဒီလိုတော့မဟုတ်အချိန်ကန့်တတ်ကြောင့်ကျွန်တော်လုံးလုံးလောက်ပေါ်လို့မရဘူးဒါအပြင်ခီးသွွားလာရမှာလဲစစ်ကောင်စီရဲ့တင်းကျပ်တဲ့စစ်ဆေးမှုတွေကြောင့်လူရခီးကိုအချိန်မီမရောက်ပဲကြံ့ကြာမှုတွေရှိနေတယ်လို့စစ်ဆေးရေးကိတ်တွေမှာငွေကြေးမတရားကောက်ခံမှုတွေကြောင့်ခီးသွွားကဏ္ဍဖုံပြိုးဖို့ထင်သလောက်ဖြစ်လာမှာမဟုတ်ဘူးလို့သူကဆက်ပြောပါတယ်လက်ရှိမှာတော့စစ်ကောင်စီဟာမူမီနယ်ရဲ့အထင်ကရကြိုက်တရိုးဖျားပွဲတော်နဲ့ချက်ကမီဖျားပွဲတော်တွေကိုလည်းစီကားတိုက်မြိုက်စွာကျင်းပဖို့နီလန်းမျိုးစုံတုံးပြီးချိုးပန်းပြင်ဆင်တာတွေလှုပ်ဆောင်နေတာပါဟိုတယ်လုပ်ငန်းရှင်တဦးကတော့မူမီနယ်ရဲ့နယ်မြေအများစုမှာအင်းချမ်းတည်ငြိမ်မှုမရှိသေးတာကြောင့်ခီးသွွားဝင်ရောက်မှုမြင့်မားအောင်လှုပ်ဆောင်မဲ့စစ်ကောင်စီရဲ့အစီအစဉ်ဟာအောင်မြင်နိုင်မှာမဟုတ်ဘူးလို့ထောက်ပြပါတယ်။အစီအမပြေနိုင်ဘူး။ဘုရားဒီလိုစီစဉ်တော့ညာ၆နာရီမနေ့၆နာရီစပါမှလုပ်ဖို့မရဘူး။ဘာလုပ်ငန်းမှလည်းအစီအမပြေနိုင်ဘူး။ဒီလိုစီစဉ်နဲ့နောက်ဒီကျွန်တော်တင်လို့ဒါဘာလို့ဒီလိုစီစဉ်နဲ့စိတ်ထူလို့အဲဒီလိုစီစဉ်နဲ့ဟိုကြောင်လေးဤဆောင်လေးဤဆောင်တော့ဒီပေါ်လာသူစံမွားတော့တိတ်မှုလို့ပေါ့နော်ဆံတော့အဲ့ဒီမျိုးနေဤဆင်းတဲ့နေရာကြီးကျတော့ဟိုအလိုလိုရတာနည်းနည်းခက်ခဲများတာပေါ့ခက်ခဲများတဲ့ခါကျတော့ပေါ်လုံးလုံးလေးချစ်ခီးပေါ်လုံးလုံးလေးဝန်ဆောင်မှုလုံးလုံးလေးအလိုအနေဟိုမဆောင်ဘူးနော်အဲ့တော့မကောင်းနိုင်ဘူးလေ
တဖက်မှာတော့စစ်ကောင်စီဟာမူမီနယ်အတွင်းခီးသွားဝင်ရောက်မှုများလာစေဖို့အတွက်ဆိုပြီးဟိုတယ်နဲ့ခီးသွားလုပ်ငန်းတွေပြန်ခွင့်ခိုင်းတာတမိုင်းဝင်စီဒီအဆောက်အဦနဲ့ဂူတွေကိုလည်းဆွဲဆောင်မှုရှိအောင်လုပ်ဖို့ရက်ွက်ကြီးရွာတွေမှာလည်းပျော်ပွဲရှင်ပွဲတွေနဲ့အလှူပွဲတွေပြုလုပ်ဖို့ညွှန်ကြားထားပါတယ်။စစ်ကောင်စီကခီးသွားဝင်ရောက်မှုများအောင်စီစဉ်နေတဲ့မူမီနယ်ရဲ့ခြိုက်ထိုးတထုံဘီလင်းပေါင်ခြိုက်မျိုးမျိုးနယ်တို့မှာပကြကနာပြစ်ခတ်မှုတွေရှိနေတယ်လို့ရင်းညွှန်းနေဆိုရင်လည်းစစ်အုပ်ချုပ်ရေးအဖြစ်ကြီးညာထားတာပါတဟအမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကစစ်ကောင်စီရဲ့တပ်စခန်း၅ခုကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ပြောပါရယ်ညီနောင်မဟာမိတ်၃ဖွဲ့ရဲ့1320စစ်စင်ရေးစတင်တဲ့နေ့မှာပဲသိမ်းပိုက်နိုင်ခဲ့တာလို့ဆိုပါရယ်မြေပြင်ကအခြေအနေကိုတော့သတင်းနဲ့မီဒီယာကွင်းရဲ့သတင်းဌာနကကိုစောပွေးကတင်ဆက်ပေးထားပါရယ်လာရှိုးမြို့နယ်ထဲကစစ်ကောင်စီရဲ့တပ်စခန်းတစ်ခုနန်းခမ်းမြို့နယ်ထဲကစခန်း၃ခုနဲ့နောင်ချိုမြို့နယ်ထဲကစစ်ကောင်စီတပ်စခန်းတစ်ခုစုစုပေါင်းစခန်း၅ခုကိုသိမ်းပိုက်နိုင်ခဲ့တယ်လို့ TNL ကအောက်တိုဘာလ28ရက်နေ့နဲ့28ရက်နေ့တို့မှာထုတ်ပြန်ပြောဆိုလိုက်ပါတယ်။အဲ့ဒီစခန်းသိမ်းတိုက်ပွဲတွေဟာအောက်တိုဘာလ28ရက်နေ့မနေ့ကစတင်ခဲ့တဲ့ညီနောင်မမိတ်အဖွဲ့၃ဖွဲ့ရဲ့တစ်တုံညာနှစ်ခုစစ်စစ်ရေးပထမနေ့မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ TNL ကပြောပါတယ်။TNL တင်းနဲ့ပြန်ကြားရေးတာဝန်ခံဒုတိယဗိုလ်မှူးကြီးမိုင်းအေကျော်ကတိုက်ခိုက်သိမ်းယူနိုင်ခဲ့တဲ့စကန်တွေနဲ့ပတ်သက်ပြီးအခုလိုပြောပါရယ်ဒီလိုပဲကတော့တပ်ပွဲဆက်ကြည့်တာမနေ့ကလည်းဆက်ကြည့်တယ်မနေ့ကတော့ဒီပြင်းဦးတွေအနေမှုကလာမရှိတဲ့ကျွန်တော်နောင်ချူမြို့နယ်ထဲကတံပိုးမှူးကြီးကမှဒီနေရာအမှတော့ဒီဆက်ဆက်စီရာဇာစခန်းတွေပြည်ပြည်မြောက်ရောက်ရှိတယ်တပည့်နောက်တဲ့ဒီနေ့ကတော့ဒီမှန်မြို့နယ်အဲ့တော့ရှိတဲ့စတုမိုင်းစခန်းပေါ်ရဒီတာဝါတိုင်းစခန်းတိတာကိုတာဝါတိုင်းစခန်းလေးဒီမှာသိနေစီရပြည့်အောင်ရှိတယ်။နန်ခမ်းမြို့နယ်ထဲကနန်ခမ်းနှစ်ဖက်ကလမ်းပေါ်မှာရှိတဲ့စက်သုံးမိုင်တက်စခန်း၊စက်နှစ်မိုင်တက်စခန်း၊မိုင်မိုင်တက်စခန်း၊လာရှိုးမြို့နယ်ထဲကတိန်တန်တက်စခန်းနဲ့နောင်ချိုးမြို့နယ်ထဲကတန်ဘိုရွာနှက်စင်ကုန်းမှာရှိတဲ့စစ်ကောင်စီတက်စခန်းတို့ကိုသိမ်းယူနိုင်ခဲ့တယ်လို့ TNL ကပြောပါရယ်။တစ်ဖက်မှာတော့မနေ့ကစတင်ခဲ့တဲ့တစ်တုံညာနှစ်ခုစစ်စေရေးကနေတဆင့်တိုက်ပွဲတွေပုံမချဲပြန့်လာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့စစ်ရေးသတိရှိဖို့ကိုလည်း TNL ကသတိပေးထားပါတယ်။ဒီကိကတော့ဒီoperation တိုက်ပွဲဖြစ်တဲ့ဒေသကိုဒီခီးတော်လာတဲ့ကိစ္စကတော့ညာဟောပေါ့ခီးတော်လာရေးပြီးတော့လုပ်ချင်ရေးကတော့တစ်ခုကတော့ဒီစစ်စုပြန်ချက်တမလည်းပါတယ်ဒီစကားစားဒီအဲ့တော့ရှိဒီလိုလည်းငကြီးလည်းနဲ့ဒီဒီကြောင့်တခက်မှုတွေအပြည့်လို့နေရတဲ့ရှိတယ်။ဒီဒီလိုဖြစ်နေတဲ့ဒီစီးနီးတိဘနာကိုအသက်ပြည့်နေလို့ဆိုတော့မိခုဒီဆိုင်တဲ့နေရာတွေမှာဒီကုန်းကိုချင်းလို့ဒီဘန်ကာကိုတို့ကကြည့်တင်ထားမှုတော့လို့ယူပါလေ။ဒီလိုလည်းဒီကုလလမ်းမျိုးတော့ဒီလိုအဝင်တဲ့ဒီရှာရမီရလေကျွန်တော်ဒီအင်္ဂရယ်လေးဒီကဒီပြပီးဒီစားပြတီတီကတည်းကလည်းဖြစ်ပါညီနောင်မမိတ်သုံးဘွဲဖြစ်တဲ့ကိုကင်တက်မတော် MNDAA တအားမျိုးသားလူမျိုးရေးတက်မတော် TNL နဲ့ရခိုင်တက်တော် AA တို့ကအော်တိုဗလာ28ရက်နေ့မနေ့က1320စစ်စီစတင်ပြီလို့ညညာလိုက်တဲ့တပြိုင်နဲ့တည်းရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မြို့နယ်တော်တော်များများမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်ညီနောင်မမိတ်သုံးဘွဲကဆရာနာရှင်အမြင့်ပြည့်ရေးonline လောကစားလင်လည်းမူပပျောက်ရေးအပါအဝင်ရွေချက်၅ချက်နဲ့တစ်တုံညာနှစ်ခုစစ်စေရေးကိုစတင်လိုက်တယ်လို့ထုတ်ပြန်ပြောဆိုထားပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။